ကျမမနေနိုင်တော့ဘူးမထိုင်နိုင်တော့ဘူးဆိုတဲ့အခါမှာကျမတော့တက်တာဘာလို့တွေ့လဲကျမလက်ကိုပဲကျမအားကိုးတယ်လက်ကတန့်ရှင်းလုပ်လိုက်လို့ရတယ်လက်နဲ့ကင်ကြည့်ပါအာသာပြေးတယ်အတတ်နိုင်ဆုံးကျမတို့မဟုတ်ဆုံးမအားလုံးကိုကျမနိုးစော်ချင်တာကမောင်လေးလည်းမရှာနဲ့သူများမရင်ငယ်လည်းမလုံးနဲ့သူများအိမ်ထောင်ရေးကိုပြုကွဲအောင်လုပ်ပြီးကိုယ့်ရဲ့အာသာကိုဖြေမယ်ဆိုလို့ရှိရင်နင်းဆောက်ရက်ကွဲမယ်ပါရမဘွက်ကိုမြင်ရမယ်တိတ်တိတ်ပုံးဗီဒီယိုထားလိုက်ရင်မြင်သိပြီတွေးတာတောင်းဆိုချက်အရန်ပြင်းထန်လာတဲ့အခါမှာငါးစီကိုအမြန်တောက်လိုက်တောက်ပြီးတော့စဉ်းစားလိုက်ငါသွားအိတ်တော့မယ်အိတ်တဲ့အခါကျရင်သူကငါ့ကိုဗီဒီယိုရိုက်ထားရင်ငါဘယ်လိုဖြေရှင်းမလဲဆိုတာကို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 ကြောက်စိတ်လေးပြန်သွင်းပြီးအဲ့ခါကျရင်ယောက်ျားလေးလိုပေါ့တောင်းနေတဲ့အချောင်းတင်းဆိုကြွားတကယ်တို့ကျမတို့အပြားလဲစိတ်တက်ကြသွားရင်လုံးဝအရေခံသွားတာโอเคเนาะလူတိုင်းလူတိုင်းကျမကိုမင်းနေတဲ့မိကွန်တော်တတ်ထားကိုနိုင်ကဘလို့ဆောင်ရွက်ပြီးဘလို့နေနေတယ်လဲဒီသွေးသားတောင်းဆိုချက်ကိုပြောပြမယ်เนาะကျမရဲ့ဝါဒကကျမရဲ့သွေးသားတောင်းဆိုချက်ကိုကျမအခြေအနေကျမရဲ့ရုပ်ရည်နဲ့မောင်လေးကိုကျမရှာမစားနိုင်ဘူးဘာဖြစ်လို့လဲကိုကဒီသွေးသားတောင်းဆိုချက်ကိုမထိန်နိုင်လို့မောင်လေးကိုသွားရှာလိုက်တယ်ဆိုလို့ရှိရင်ကိုအန်းနိုင်တယ်ထားအောင်သူတို့ကဗီဒီယိုယူပြီးကိုကိုရိုက်လိုက်ရင်ဘလို့လုံးမလဲဆောက်ရက်ကွဲမယ်တရားရုံးရောက်မယ်ဒါမှမဟုတ်သူချင်းချောက်တမျှကိုကနာခံရမယ်တန်တလားအဲ့တော့တော်တက်ထားတော့မလောက်ဘူးကိုထက်အများကြီးချမ်းသာတဲ့ဘိုးတော်တွေကိုကိုကန်းလန်းတာပေါ့ကိုကိုလိုချင်တာပေါ့ဒါပေမဲ့သူတို့အိမ်ထောင်ရှိတယ်အဲ့လိုအိမ်ထောင်ရှိတဲ့လူကိုလည်းကိုကသူတို့အိမ်ထောင်ရေးကိုမဖြတ်စည်းလို့ဘူးမလောက်ဘူးခင်ဗျတော်တက်တဲ့ပစ္စည်းတွေရှိတယ်ကျမတော်တက်ထားဝယ်နိုင်တာပေါ့ဘာဖြစ်လို့ဝယ်ပြီးမလောက်တာလဲဟုတ်ပြီဝယ်လိုက်တယ်ထားအောင်ကျမဒီပစ္စည်းကိုသုံးပြီးဘာမှထားရမလဲဘီရိုထဲမှာလားမိခင်တက်တာထဲမှာလားဘီရိုထဲမှာထားရင်သားတွေမြင်သွားမယ်ဘယ်လိုလုပ်မလဲမဖြစ်ဘူးအဲ့ဒီတိတ်ခါကိုတော့သားရှိမှကျမအကြမခံနိုင်ဘူးမိခင်တက်တာထဲမှာထားမလားဟုတ်ပြီမိုးတက်သွားမယ်မိုးတက်တဲ့ဟာကိုကျမအရက်ပြန်နဲ့ဈေးရမလားဆက်သွားမယ်အရက်ပြန်နဲ့မဈေးပြန်ရင်လဲမိုးတက်ထားတဲ့ဟာကျမျက်သားနဲ့မြင်ရတော့ကျမတို့ပြန်သွင်းတဲ့အခါကျရင်အင်ကန်စားကိုလာပါလာပါလို့ဖိတ်ခေါ်တာနဲ့တူမယ်အဲ့တော့ဘာကောင်းလဲတခုမှမကောင်းဘူးကျမဘာလို့လုပ်လဲလက်နဲ့လုပ်တယ်လက်နဲ့လုပ်တဲ့အချိန်ကြီးများသလားကျမပြောမယ် no အတတ်နိုင်ဆုံးထိန်းတယ်မထိန်းနိုင်တဲ့အခါမှာကျမလက်နဲ့လုပ်လိုက်တယ်လက်နဲ့လုပ်တာကယောက်ျားနဲ့နေတာထက်တောင်ပိုကောင်းတယ်နော်ကျမဒီစကားတွေပြောလိုက်လို့ဟာမအေးမလို့ပြောချင်သလားကျမကိုကိုချင်းမစားတဲ့စကားမျိုးနဲ့ပြောမယ်ဆိုလို့ရှင်ဒီစကားတွေအတွက်ကျမကြိုတင်ပြီးတုံ့ပြန်ထားမယ်နော်ဒီလိုမျိုးစေတနာရှိရှိနဲ့ကျမအလွာရဲ့တိတ်ခါကိုဘေးနာချပြီးတော့အားလုံးကိုဆောက်ရက်မကွဲအောင်ထောင်ထဲမရောက်အောင်ပြဿနာမတက်အောင်ကို့မှာရှိတဲ့စီးစိမ်ဥစ္စာတွေကိုမတမာတဲ့ယောက်ျားတွေလိန်လယ်မှုယူပြီးမသွားအောင်လို့ကျမကစေတနာထားပြီးပြောပြနေတာကို